ျွန်တော်တရင်ချန်နေရဲ့မတ်လ24ရက်နေ့ရေဒီယိုစီစဉ်ုံသက်ဆက်ပေတော့မှာဖြစ်ပါတယ်။စားမို့ကြရောမှာရှိရဲ့စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပေါ်မှုမရှိဘဲလက်နက်ကြီးတွေပစ်ခတ်နေရကြောင်းဒေတာခန့်ပြည်သူတွေဆိုရင်နေရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာအာဏာသိမ်းစစ်ကောင်စီနဲ့ဗဟုအမျိုးသားလူမျိုးရေးတပ်မတော်ဖြစ်နေရေးတို့ရဲ့တိုက်ပွဲနှလားအတွင်မှာစစ်ပိတ်ဆောင်ပြည်သူတသိန်းကျော်ထိရှိလာပြီးဖြစ်တယ်လို့အရေးပေါ်ဆန္ဒရေးခါရီလိုအပ်နေပါတယ်။နမဘူတာကခီးဒိတ်တင်မိထားသွဲသုံးသွဲမိလောင်သွားပါတယ်။စရိတ်တဲ့င်းတွေကိုတက်ဆက်ပြီးတော့မှာပါကျမတို့စစ်စစ်တက်ဆက်သူမင်းနေဖြစ်ပါတယ်။မကောင်မျိုးနေစာမိုးကြီးရွာမှာရှိတဲ့စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပေါ်မှုမရှိဘဲလက်နက်ကြီးတွေပစ်ခတ်နေရကြောင်းဒေတာခန့်ပြည်သူတွေဆိုရင်နေရတယ်လို့သိရပါတယ်။စာမို့ကြေရောမှာရှိရဲ့စစ်ကောင်စီရဲ့ခလာရ105တပ်ကနေဒီရက်ပိုင်းအတွင်းစာမို့ရှေတောင်ဘက်နဲ့ရှမိုင်းကြေရွာတွေဘက်ကိုလက်နက်ချီပစ်ခတ်နေရဖြစ်တယ်လို့မူကောင်းဒေတာခန့်သူကမိကျနာတရင်ချာနေကိုပြောပါရယ်။ဒီဟာမှာတပ်ကလည်းဒီနေ့ဒီနေ့နဲ့လည်းရှင်းလို့ရှေတောင်တို့ဖြစ်တယ်။အခုကရှမိုင်းကြေရွာတွေနဲ့ဖြစ်တယ်။သုံးရှေတောင်တို့ရှိနေတဲ့အစ်ကလည်းဒီနေ့ပိုင်းနဲ့ဒီရန်လို့ဘက်ကဖြစ်တယ်။စမောတကတာမကအနီးနားမှာရှိတဲ့စစ်ကောင်စီတပ်တွေကနေလည်းလက်နက်ချေပစ်ခတ်မှုတွေကိုဆက်တိုက်လှုပ်ဆောင်နေတာဖြစ်ပြီးအခုလိုလက်နက်ချေပစ်ခတ်မှုတွေကြောင့်ဒေသခံပြည်သူတွေဟာတိုက်ပွဲဖြစ်ပွားလာမှာစိုးရိမ်နေကြတယ်လို့လည်းဆိုပါရယ်။မူကောင်ရှိမှန်ချေရွာဘက်မှာပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းလောက်ကလည်းစစ်ကောင်စီတပ်သားတွေနဲ့ကံအီပြည်သူ့ကကွယ်ရေးတပ်တို့ပစ်ခတ်မှုဖြစ်ပွားတာရှိခဲ့တယ်လို့သိရပါရယ်။ကြာပင်လွန်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလပိုင်းလောက်ကလည်းစားမို့တရင်တရငါတက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်စားမို့ကျေဝကာရီတာခန့်ထိခိုက်ဒိဆုံးတာအပြင်နေပျက်စီးရလေးရှိခဲ့ပါတယ်။ပီတူလူထုအနေနဲ့မိမိဒီရာမှာဖြစ်ပေါ်နေတဲ့တရင်ကြောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မချနာတရင်ဂျန်နီရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969633311 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။စစ်ကောင်စီနေဘူအမျိုးသားလူမျိုးရေးတပ်မတော်ဖျံနေရတို့ရဲ့တိုက်ပွဲနှလားအတွင်မှာစစ်ပိတ်ဆောင်ပြည်သူတသိန်းကျော်ထိရှိလာပါတယ်။စောက်ဆိုင်ကဆက်လက်တက်ဆက်ပေးမှာပါ။ရှမ်းပြည်နယ်တောင်ပိုင်းမှာအာဏာသိမ်းစစ်ကောင်စီနဲ့ပအိုးအမျိုးသားလူမျိုးရေးတပ်မတော် PNLA တို့ရဲ့တိုက်ပွဲနှလားအတွင်မှာစစ်ပိတ်ဆောင်ပြည်သူတသိန်းကျော်ထိရှိလာပြီးဖြစ်တယ်လို့အရေးပေါ်စာနယ်ရိက္ခာတွေလိုအပ်နေတယ်လို့ပအိုးလူငယ်အစည်းအရုံး PYOC ကနေသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ27ရက်ကစစ်ကောင်စီနဲ့တိုက်ပွဲတွေစတင်ခဲ့ပြီးနောက်မှာတော့ဇန်နဝါရီ27ရက်နေ့ကနေမတ်လ26ရက်နေ့အထိရှမ်းပြည်တောင်ပိုင်းပင်လောင်ဟိုပုံးနဲ့စီဆိုင်မြို့နယ်တွေကစစ်ဘေးရှောင်ပြည်သူ 31,800 ကျော်ရှိလာပြီးတော့စီဆိုင်မြို့နယ်က 65,000 ကျော်အထိထွက်ပြေးသိမ်းရှောင်နေရတာပါစစ်ပီရှောင်းနေကြတဲ့ဒေသခံပြည်သူတွေကတော့တနေနဲ့တနေကတော့အချိန်နေရင်ဆိုင်နေရတဲ့စင်ခေါ်ချက်တွေခက်ခဲတွေကတော့အနေချင်းတို့ကွာထားကိုကျမတို့သွားသူရရတယ်ပေါ့လေနော်ဒီနလနီပါရှောင်းကြတဲ့ဒေသခံပြည်သူတွေအတွက်ကတော့သူပြစ်ဆန်တဲ့ရိတ်ခါတွေအရင်လိုအပ်နေရပေါ့သူတို့အိမ်မပြနိုင်သေးတဲ့အနေထားမှာတော့တော်သေးတောင်းတယ်မှာတေးထိုးပြီးတော့နေကြမယ်ဆိုတော့အနေထားထိစဉ်းစားလာကြတဲ့ပုံမှာတော့အမိုးကားတွေများစွာလိုအပ်နေရသွက်သူရတယ်အထူးသဖြင့်ကတော့ဒီကျမရေဆိုင်ရာစီဝါရီလိုအပ်နေတဲ့နေထားတွေရှိရဲ့လက်တလုံးမှာတော့စစ်ဘေးရှောင်တွေဟာအကူအညီရရှိတာနည်းပါးနေတယ်လို့မြို့ပေါ်နဲ့လက်မကြီးအနီးနေထိုင်နေကြသူတွေလည်းရှိနေတယ်လို့သိရပါတယ်တိုက်ပွဲတွေဖြစ်ပွားပြီးနောက်ဖေဖော်ဝါရီလ29ရက်နေ့မှာတော့စစ်ကောင်စီလက်အောက်ခံပြည်သူစစ်တွေကစစ်ဘေးရှောင်တွေကိုနေရက်ကိုပြန်လည်နေထိုင်ဖို့ချိန်ချောက်မှုတွေလှုပ်ဆောင်ခဲ့တယ်လို့ PYO ကပြောပါတယ်ဒီစစ်ပီးချောင်းနေကြတဲ့ဒေသခံပြည်သူတွေကိုစစ်ကောင်စီပြည်သူစစ်အာဏာပိုင်တွေကကိုယ့်ရဲ့နေရက်ကိုပြန်လာဖို့ကိုယ့်ရဲ့နေအိမ်ကိုပြန်သွားဖို့ဆိုတဲ့ဟာမျိုးကိုပြအားပြီးချိန်ချောက်တဲ့ဟာမျိုးတွေရှိရပေါ့နော်ရွာထဲမှာတော့စစ်ကောင်စီပြည်သူစစ်တွေတချို့ရှိနေတည်တဲ့ရွာတွေကိုလည်းပြန်ခိုင်းတဲ့ဟာမျိုးတွေလုပ်တဲ့ဟာမျိုးတွေရှိရပေါ့နော်ဆိုတော့တချို့ကဒေသခံပြည်သူတွေကစိုးရိမ်နေပေါ့လေသူတို့မပြန်ရင်သူတို့ရဲ့နေအိမ်တွေကိုတကယ်ပဲတိမ်သွားမလားတမမဟုတ်တကယ်ပဲဖျက်ဆီးပြစ်တာမျိုးတွေလုပ်သွားမလားဆိုပြီးတော့စိုးရိမ်လို့တချို့ကပြန်နေကြတဲ့မိသားစုတွေရှိတဲ့အလုံးစုံတော့မဟုတ်ဘူးဒီအိမ်ထောင်ဦးစီးတွေအတူတူဖြစ်ပြန်သွားကြတဲ့ဟာမျိုးကိုကျမတို့သွားသူရတယ်ပေါ့လေရှမ်းတောင်မှာတိုက်ပွဲစတင်ချိန်ကစပြီးအာဏာသိမ်းစစ်ကောင်စီဟာနေတိုင်းနေပါလက်နက်ကြီးအသုံးပြုတိုက်ခိုက်တာတွေလှုပ်ဆောင်နေတယ်လို့လေကြောင်းတိုက်ခိုက်မှုတွေကိုလှုပ်ဆောင်နေတယ်လို့ပအိုးအမျိုးသားလူမျိုးရေးတပ်မတော် PNLA ကထုတ်ပြန်ထားပါတယ်။နှစ်လအတွင်းလေကြောင်းဘုံကျဲတိုက်ခိုက်မှု425ကြိမ်ကျော်နဲ့လက်နက်ကြီးပစ်ခတ်မှုအကြိမ်1100ကျော်လှုပ်ဆောင်ခဲ့တာကြောင့်အရတားပြည်သူ49ယောက်ဒေဆုံးခဲ့ပြီးတော့အဆောက်အုံ400ကျော်ထိခိုက်ပျက်စီးခဲ့တယ်လို့ PYO ရဲ့ကောက်ခံထားတဲ့စည်းရုံးတွေအရသိရပါတယ်။
နမဘုဒ္ဓအခိတေတေမိယထသွဲတုံသွဲမိလောင်တော်ပါရယ်ထရီဇာကဆက်လက်သက်ဆက်ပြီးမှာပါအာနာသိမ့်ပြီးနောက်၃နှစ်ကြာကြာရင်နာထားတဲ့မုံရင်မျိုးနဲ့နမဘုဒ္ဓကခိတေတေမိယထသွဲတုံသွဲမနေ့ကမတ်လ20ရက်နေ့မှာမိလောင်တော်ရီလို့ဒေသခံတွေကပြောပါရယ်မိလောင်ရတဲ့အကြောင်းရင်းကိုတော့အတိအကျမသိရသေးပေမဲ့အဲ့ဒီဘုဒ္ဓမှာအဆောင်လည်းမရှိဘူးလို့ဆိုပါရယ်ဒါပေမဲ့အဲ့ဒီနေရာနေတော်ဝိုင်းမူရစေဝါသုံးဆွဲသူတွေနေစဉ်သွားရောက်နေထိုင်လဲရှိတယ်လို့ဒေသခံသူကပြောပါတယ်။ဘယ်ဘောအဲဒါရီဆန်နာတဲမို့ကိုနေကျရငါရလို့စေဘော။အဲ့မှာဘယ်သူလာရှုပ်တယ်ဆိုတာအခုလောလောဆယ်တော့မသိဘူး။သူတို့မူရစေဝါသုံးဆွဲတဲ့သူတွေဆိလိတ်သူတွေပြစ်ထားရကနေစလောင်တယ်လို့ယူဆထားကြတယ်တဲ့။မနစ်ကလည်းယထာသွေးသေးကခုံတွေမီးလောင်မှုဖြစ်ခဲ့ပြီးဒေသခံတွေကမင်းငင်းတတ်နိုင်ခဲ့တာကြောင့်တွဲလုံးပြစီသွားတာမျိုးမရှိခဲ့ဘူးလို့လည်းဆိုပါတယ်။ဒီတစ်ခေါက်မှာတော့မိခုမြ мян ဆန်ဆန်မငိမ့်တတ်နိုင်လိုက်တဲ့အတွက်အထက်တန်းတဲ့တွင်ရေယူတန်းတဲ့တွင်မိလောင်ပြည့်စည်သွားတယ်လို့သိရပါတယ်။အဲ့ဒီနမဘုဒ္ဓဟာမြချင်းနာမန္တလေးရထားလမ်းပိုင်းဟိုပင်မူရင်းချမရှိတဲ့ဘုဒ္ဓယုံတစ်ခုဖြစ်ပါတယ်။ Fatty liver အသည်အစီဖုန်ခြင်းရဲ့လက္ခဏာတွေကဘာတွေဖြစ်မလဲ။အသည်အစီဖုန်ခြင်းကအသည်အတွင်းအစီတွေစုပုံလာပြီးအသည်ကိုရောင်စေတတ်ပါတယ်။အသည်အစီဖုံးတဲ့ပြဿနာဟာလူတော်တော်များများကိုဒုက္ခပေးနေတဲ့အဖြစ်အများဆုံးအသည်ရောဂါတစ်ခုပါ။အသည်အစီဖုံးခြင်းကများသောအားဖြင့်တိတိတတ်တတ်လက္ခဏာတွေမပြတ်တတ်တာကြောင့်ဓမ္မရဲ့ကြီးမားတာတည်ရများပါတယ်။ကိုယ်ခန္ဓာမောပန်းလွယ်ခြင်း၊ဗိုက်ထဲမအီမတာခံစားရခြင်း၊အစာအသောက်ပြတ်ခြင်း၊ကိုယ်လေးချိန်ကျခြင်း၊ဗိုက်အောင်ခြင်း၊အာနေခြင်း၊စိတ်ထွေနေတခြင်းစတာတွေဖြစ်တတ်ပါတယ်။အသည်အစီဖုံးနေတာကိုဘလို့စစ်ဆေးလို့ရတယ်တွေ့စစ်ခြင်းပုံရိပ်ဖို့စစ်ဆေးခြင်းအသည်တ िश ူးကိုစစ်ဆေးခြင်းမျိုးနဲ့စစ်ဆေးလို့ရနိုင်ပါတယ်အသည်အစီဖုံးခြင်းကိုဖြစ်စေနိုင်တာကဘာတွေဖြစ်မလဲအရက်အလွန်ကျွန်းတောက်ခြင်းအသည်ရောင်တဝါစီပိုးရှိနေခြင်းအကိုက်ခဲပျောက်ဆီးတွေကိုလိုတာထက်ပိုတောက်ခြင်းကိုလက်ထရောများနေခြင်းအဝလွန်ခြင်းလမ်းလျှောက်နေခြင်းကိုယ်လက်လှုပ်ရှားမှုနေခြင်းအစီအစဉ်အစားများခြင်းမျိုးရိုးလိုက်ခြင်းအလျင်အမြန်ကိုယ်လေးချိန်ကျသွားခြင်းတွေးတဲ့အစီပမာဏမြင့်နေခြင်းစီချိုရှိခြင်းတွေးတိုးခြင်း triglyceride များနေခြင်းကိုယ်ရှိခြင်းစတာတွေကအသည်ကိုအစီဖုံးစေနိုင်ပါတယ်အသည်အစီဖုံးခြင်းကိုဘယ်လိုကာကွယ်မလဲအသည်ကြောင့်ဖြစ်စေတဲ့အတွက်အရက်ကိုဖျက်ပေးပါမတောက်ပဲမနေနိုင်ရင်အရင်ပမာဏထက်လျှော့တောက်ပါဖြစ်နိုင်ရင်ရင်းနှွေးချမ်းတစ်ခွက်ပမာဏထက်ပိုမတောက်ပါနဲ့ကိုယ်လက်နှစ်ချင်ခံပြုတ်လုပေးပါလမ်းလျှောက်ပေးပါကိုယ်လေးချင်ကိုလျှော့ချပေးပါအတိအနံဟင်းတိဟင်းရွက်စားပေးပါငါအမျိုးမျိုးစားပေးပါအမြင်သက်ပါတဲ့အစားအစာစားပေးပါအစီနဲတဲ့အသားစားပေးပါအစီလျှော့ထားတဲ့နှုတ်နဲ့နှုတ်ထက်ပစ္စည်းများစားပေးပါပဲခမာတီအစစ်အစံပဲတောင်းရှည်စတာတွေစားပေးပါရေမြများတောက်ပေးပါအချိုပြင်းတဲ့အစာတွေရှောင်ပေးပါစီကြောစာတွေရှောင်ပေးပါအငံများတဲ့အစာအစာများရှောင်ပေးပါကပြင်းပါတဲ့တောက်စရာများကိုရှောင်ပေးပါအတင်စာအစာအစာတွေရှောင်ပေးပါစတာတွေကအသည်အစီဖုံးခြင်းကိုကာကွယ်နိုင်သလိုမိမိရဲ့ယောဂအခြေအနေပေါ်မူတည်ပြီးလိုအပ်တဲ့စေဝါတွေကိုဆရာဝန်ညွှန်ကြားချက်အတိုင်းမျှဝေပေးပါအသည်အစီဖုံးခြင်းယောဂဟာပုံမှန်အသည်အစီဖုံးခြင်းကနေနာတာရှိအသည်အမှားကျတင်ခြင်းအသည်ချောက်ခြင်းအသည်ကျွတ်ဆက်ယောဂဖြစ်ခြင်းစတာတွေအပြင်အသည်ကင်ဆာဖြစ်ကိုရောက်ရှိပြီးအသက်ဆုံးရှုံးနိုင်ပါတယ်အသည်အစီဖုံးခြင်းယောဂဟာရေရှည်ကုတမှုခံယူဖို့လိုအပ်တဲ့ယောဂတစ်မျိုးပါဒါကြောင့်မပေါ့ဆပဲပုံမှန်ကုတမှုခံယူဖို့တိုက်တွန်းလိုက်ပါတယ်ကျနာသတင်းချနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျနာသတင်းချနေ App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။